လို့ပြောပြီးမဲ့လို့တပည့်တော်ကတော့ပရလောကမရှိဘူးနောက်ဘဝမရှိဘူးကုသကအကုသကတွေရဲ့အကျိုးမရှိဘူးလို့ပဲတပည့်တော်လက်ခံတယ်တပည့်တော်ယုံကြည်တယ်ဆိုတော့အရှင်ကုမာရကတ္တဗကမေးဒါဖြင့်မင်းအကြောင်းပြစရာနောက်တစ်ခုရှိသလားမရှိဘူးဆိုတာကိုမင်းသက်သေပြနိုင်စရာအကြောင်းရှိလားရှိတာပေါ့ဗျာတပည့်တော်လက်တွေ့စမ်းပြီးတော့ပြောတာဒါဖြင့်ရှိတာပြောစမ်းပါလို့ဆိုတော့သူနဲ့ဗတ္တမယဉ်နေတဲ့ဆွေတွေမျိုးတွေထဲမှာလူတော်လူကောင်းနေရှိတယ်တဲ့သူတို့ဟာအကျင့်သီလအမှန်တရားကောင်းကြတယ်သူစရိုက်တရားတွေကိုရှောင်ကြတယ်သူစရိုက်တရားအတိုင်းကျင့်သုံးနေထိုင်ကြတယ်ဘသူအသက်မှလည်းမတတ်ဘူးဘသူဥစ္စာမှလည်းမခိုးဘူးသူတို့ဟာတာမယာပြစ်မှားတာလည်းမရှိဘူးလိမ့်လည်းမပြောဘူးသွေးခွဲအောင်သွေးခွဲစကားလည်းမပြောဘူးနော်ဆဲတာလည်းဘယ်တော့မှမလုပ်ဘူးအကျိုးမရှိတဲ့စကားတွေပြောတာမျိုးလည်းသူတို့ဟာမလုပ်ကြဘူးသူများပစ္စည်းကိုရလို့မှုနဲ့ကြံတွေးတဲ့လောဘလည်းမရှိဘူးလူတယောက်ကိုသိစေလို့တဲ့စိတ်တော့သူတို့မှသိပါစေဆိုတဲ့ဒေါသမရှိကြဘူးကံကံဤကျိုးလည်းယုံကြည်ကြတယ်ပေါ့ကုသကရောတရားကိုကြိုးစားလိုက်နာကြတယ်လူတော်လူကောင်းတွေတပည့်တော်ရဲ့ဆွေတွေမျိုးတွေမိတ်ဆွေပေါင်းတဲ့တွေမှာရှိတယ်တဲ့တရက်ကြတော့အဲ့ဒီဆွေတွေမျိုးတွေကအသက်နေမကောင်းနေတဲ့ပုဂ္ဂိုလ်တယောက်ရှိသူသွားတယ်သူယောဂအခြေအနေကြည့်တော့ဒီလူဟာဒီယောဂကလွတ်ဖို့မရှိတော့ဘူးနောက်ဆုံးအချိန်လေးရောက်နေပြီဆိုတဲ့အခါမှာတပည့်တော်ကသူ့ကိုပြောပြတယ်မင်းဟာတကယ်လူကောင်းပဲကုသကောပရတရားတွေကို7ပါးနဲ့အညီจิตကြွကိုအထုတ်နေတဲ့လူဖြစ်တယ်တချို့ဘာသာရေးသမဏပြပနာတွေကအဲ့ဒီလူသူများအသက်ကိုတတ်ချင်အောင်လဲရှောင်တယ်သူများဥစ္စာခိုးတာလည်းမလုပ်ဘူးသူစရိုက်တရားတွေအထုတ်ကုသကောမှုလုပ်တဲ့ပုဂ္ဂိုလ်တွေဟာနတ်ပြည်ရောက်တယ်ကောင်းရသူဒီဘုံရောက်တယ်လို့သူတို့ပြောကြတယ်တဲ့အဲ့တော့မင်းတို့လည်းပဲအဲ့တော့ကုသကမတရား7ပါးတွေလုပ်ပြီးလူတော်လူကောင်းလေးဖြစ်တော့မင်းတို့သိသွားရင်သိချပေါင်းကောင်းတဲ့ဘုံရောက်သူတို့စကားမှန်တယ်ဆိုရင်ကောင်းတဲ့ဘုံရောက်ပါသိကြတယ်အဲ့ဒီလိုကောင်းတဲ့ဘုံမင်းတို့ရောက်သွားပြီဆိုရင်ငါ့ကိုလာပြောမော်လိုက်တယ်မင်းတို့ကောင်းတဲ့ဘုံရောက်နေပြီကျွတ်တို့ကောင်းတဲ့ဘုံရောက်နေပြီဆိုတော့ငါ့ကိုလာပြောတာမင်းတို့မလားအားရင်လည်းငါစီတမန်လွတ်လိုက်တပည့်တော့သေချာမှားလိုက်တော့သူတို့ကလည်းခေါင်းငိတ်သွားတယ်ပြောပါမယ်ဝန်ခံကြိပေးသွားကြတယ်အဲ့ဒီလူတွေကလည်းပဲပြောရင်ပြောတဲ့အတိုင်းလုပ်တယ်ယုံကြည်စိတ်ချတဲ့လူတွေဖြစ်တယ်ပေါ့သူတို့ကလည်းပြောပါမယ်လို့ဝန်ခံသွားကြတယ်ဒါပေမဲ့လို့သူတို့သေးသွားရောရှေ့ပေါင်းလာပေါင်းသာကြာသွားရောဘယ်သူမှသူစီလာမပြောဘူးတဲ့တမန်လည်းမလုပ်ဘူးခဏတိအောင်လာပြောတဲ့လူတရားဝမရှိဘူးအဲ့ဒါကြောင့်နောက်ဘဝဆိုမရှိဘူးသူကလည်းစံတတ်တာလက်တွေ့သမားသူကအဲ့ဒီအကြောင်းကြောင့်တပည့်တော်ကတော့ပရလောကဆိုတာလက်မခံဘူးနောက်ဘဝဆိုတာလက်မခံဘူးကုသကအကုသကအကြောင်းမရှိဘူးရှိတယ်ဆိုတာလက်မခံဘူးညှင်းဆိုတယ်အဲ့ဒီတော့ရှင်ကုမာရကတ္တဗကဒါဆိုရင်ငါဥပမာနဲ့ပြောမယ်ဥပမာယမိတိကိစ္စေဝေညုပုရိသပါတိတ္တအထာရသတိဥပမာနဲ့ပြောလို့ရှိရင်ပို့ပြီးတော့နားလဲရတယ်အဲ့ဒါကြောင့်ငါဥပမာလေးတစ်ခုပြောမယ်ပို့ပြီးတော့သဘောပေါက်အောင်ငါပြောမယ်ဥပမာဆိုတော့တဲ့လူတယောက်ဟာမစင်တွင်နဲ့ကြာသွားတာတကူလုံးမြုပ်သွားတယ်နော်မစင်တွင်ကြီးတစ်မျိုးလုံးအရက်တစ်ခုလုံးကနေပြီးတော့တစ်မျိုးလုံးတစ်ရွာလုံးကနေပြီးတော့စွန့်ပစ်တဲ့မစင်တွင်မစင်ပွက်အဲ့ကြီးတဲ့ပါအဲ့ဒီလူကခေါင်းမှာမြုပ်သွားတယ်
မစင်ကြီးကြီးတွေနဲ့လူပြီးမစင်တွေကြီးတွေမှာမြုပ်သွားတယ်မြုပ်သွားတော့သူ့ဝိုင်းဆဲကြတယ်ဆဲပြီးတော့သူ့တကူလုံးကလည်းမစင်ကြီးကြီးတွေနဲ့ပြေးပွားနေအဲ့ဒါတွေကိုရှေမိုးချိုးနော်မစင်ကြီးကြီးတွေကိုပြောင်းအောင်တုတ်တင်ပြီးတော့ဝိုင်းလုပ်ပေးကြရေမိုးချိုးပေးကြတယ်ရှေမိုးချိုးပေးပြီးတဲ့အခါမှာမစင်ရဲ့အနတ်တွေကအပဒမပြင်းတော့ဒုက္ခနာကိုကအနတ်သက်တရှိတယ်အဲ့ဒါတွေလေဝိကြိုက်တဲ့အနတ်တွေလေးတဏ္ဍခါတွေလေးပေါက်တာတွေတော့ဒုက္ခနာကိုကအနတ်သက်တွေမကောင်းတာတွေအကုန်လုံးပျောက်သွားအောင်သူ့ကိုလှုပ်ပေးကြတယ်လှုပ်ပေးရုံနဲ့မကဘူးသူ့စပင်ကိုလည်းရိပ်ပေးတယ်မုတ်စိတ်တွေဗမြိုင်ပွေးတွေအဲ့ဒါတွေအကုန်လုံးလည်းရိပ်တယ်အမွေးမင်းနဲ့အလုံးရိပ်ပေးပြီးတော့တကူလုံးမွေးကြိုင်နေအောင်အနန္တတိထားအနန္တတိပျောက်အောင်လုပ်ပြီးတော့နော်သူ့ကိုပြုစုထားကြပြုစုတာပြီးတကူလုံးစီတွေလိမ့်နန္တာတွေလိမ့်အဝဆကောင်းလာတွေဝတ်ပြီးတဲ့အခါမှာသူစိတ်ပျော်ဖို့မစင်တွင်နဲ့ကြားသွားတဲ့တဏ္ဍာချက်တွေမေ့သွားအောင်လို့တကယ်ကိုကာမဂုဏ်အာယုန်နေနဲ့အကောင်းဆုံးအိယာအခန်းတစ်ခုပြည့်စုံပြီးတော့သူ့ကိုအဲ့ထဲသိကြတယ်သူ့ကိုအဲ့ထဲအေးစစ်စစ်နေထိုင်ကြပြီးတော့သူ့ကိုအပြုစုတွေနဲ့အဲ့ဒီမှာထားကြမယ်အဲ့ဒါအပြုစုတွေနဲ့သူ့မွေးကြိုင်နေတဲ့အခန်းထဲမှာထားတော့သူဟာမစင်တွင်ကြတော့ကဒုက္ခတွေမိတ်သွားနော်အဲ့ဒုက္ခတွေမိတ်သွားလို့ပြီးအဲ့ဒီလိုတကူလုံးလှပအောင်တသဆင်မွေးကြိုင်နေတဲ့ပြုစုဆောင်ရှောက်ထားတဲ့ပုဂ္ဂိုလ်တယောက်ကိုမင်းအဲ့ဒီခုနမင်းကြတဲ့မစင်တွင်နဲ့တစ်ခါလောက်လက်တွေ့ဆင်ကြည့်ပါဦးလားမေးမဲ့ဆိုရင်တိုက်တော့မဲ့ဆိုရင်အဲ့ဒီလူကဆင်မမလားတဲ့မစင်တွင်ကြီးတဲ့ကိုမင်းတစ်ခါလောက်မင်းဘယ်လိုဆင်းရဲခဲ့တယ်ဆိုတာလေးကိုပြပြီးတော့မှတ်ရအောင်အဲ့တွင်ကြီးတဲ့ကိုခဏဆင်မလားလို့ဆိုဘယ်ဆင်မလဲဗျာတဲ့မစင်တွင်ဆိုတာအဘနမရောစရာကောင်းတာတဲ့အနံ့ကလည်းအဘနမဆိုးတာတဲ့ရောစရာလည်းကောင်းတယ်အနံ့လည်းဆိုးတယ်မစင်လည်းမစင်ကြဘူးအညစ်အကြေးတွေဖြစ်တယ်ဆက်ဆုပ်စရာယွန်းရှာစရာဩဂရိဆန်စရာတွေဖြစ်တယ်ပေါ့အဲ့ဒါလို့ပြောတဲ့အခါရှင်ကုမာရကတ္တဗကအေးဒီတိုင်းပဲနော်နတ်တွေဟာလူပြေကိုလာဖို့ရမစင်တွင်းနဲ့ဆင်းရမှလောက်ကြောက်တယ်ဘာဖြစ်လို့လဲဆိုလို့ရှိရင်လူတွေရဲ့အနံ့ကရှုစတာ100လောက်ကစပြီးတော့နတ်ရဲ့နှာခေါင်းကိုလာတိုက်ခိုက်တယ်နတ်ကမခံနိုင်ဘူးလူတွေရဲ့အနံ့ကလူတွေကသာမွေးနေတာလေလူတွေကသာမွေးတာနတ်တွေကလူအနံ့ကိုမကြိုက်ဘူးအဲ့ဒါတော့စဉ်းစားကြည့်ပြီးတယ်ဟုတ်လောက်တယ်ငယ်တုန်းကတိရစ္ဆာန်ရောက်သွားတဲ့အခါတိရစ္ဆာန်အနံ့နေမခံနိုင်ဘူးသူတို့ချင်းချင်းတော့နံနေကြတာမွေးနေကြပုံရတယ်တိရစ္ဆာန်တွေသူတို့ချင်းချင်းတော့မွေးနေပဲလေခွေးတွေကလည်းခွေးတစ်ကောင်တစ်ကောင်နံနဲ့ကြောင်းတွေကလည်းကြောင်းတစ်ကောင်တစ်ကောင်နံနေကြအဲ့တော့လူတွေကသွားလို့ရှိရင်တိရစ္ဆာန်တွေရဲ့နံတော်ဆိုးတာတော်ဆိုးတာဒါမစဲအနံ့မဟုတ်ဘူးတိရစ္ဆာန်ရဲ့ကိုယ်ကထွက်တဲ့အနံ့ဒါပေမဲ့ခဏခေတ်တော့တိရစ္ဆာန်ချစ်တဲ့ပုဂ္ဂိုလ်တွေကတော့မွေးလို့လားမသိဘူးသူတို့မွေးအောင်လှုပ်ထားသလားမသိဘူးခွေးတွေနဲ့အိတ်နေကြတဲ့လူတွေလည်းအများကြီးပဲကြောင်တွေနဲ့အိတ်တဲ့လူတွေလည်းအများကြီးပဲနော်ဘယ်လိုအနံ့ကြိုက်နေတယ်တော့မသိဘူးဒါပေမဲ့ခွေးနံ့ကြောင်နံ့တိရစ္ဆာန်နံ့နဲ့မခံနိုင်တော့အနံ့ကိုနန္ဒပြောတာနော်မခံနိုင်ဘူးအဲ့အနံ့နဲ့လူနံ့နဲ့မထူဘူးတိရစ္ဆာန်နံ့ကတစ်မျိုးဒါတန်ရှင်းပါတယ်ဆိုရယ်တိရစ္ဆာန်တော့ပါပဲအနတ်သက်ရှိတယ်ပေါ့လူတွေရဲ့မနုဿခန္ဓာလူတွေရဲ့အနတ်လူတွေရဲ့ခန္ဓာကိုယ်ကထွက်တဲ့အနတ်မကောင်းတဲ့အနတ်မဟုတ်ဘူးလူတွေဖိလိပ်ပြင်ဆင်ထားလို့လူကောင်းတွေကထွက်တဲ့အနတ်လူရဲ့ယနတ်နော်လူရဲ့အနတ်တွေကိုလူတွေကတော့မှုေးကြတယ်နတ်တွေကြတော့ရှုစတာ100လောက်ကလေးကလူနတ်ရအဲ့ဒီကလေးက
လူနိုင်ကိုမခံနိုင်လို့လူပြေလာဖို့ဆိုတော့သူတို့နှာခေါင်းပိတ်လာမှဖြစ်တယ်အဲကြောင့်မလာကြဘူးတဲ့အဲ့ဒီနိုင်ကအဲ့လောက်ထိအောင်ဆိုတယ်အဲ့ဒီတော့တဲ့မြို့စားမင်းကြီးသင်ရဲ့မိတ်ဆွေချစ်ကြွဝင်တဲ့ဆွေတွေမျိုးတွေမိတ်ဆွေပေါင်းတဲ့နေဟာနတ်ပြည်ရောက်သွားတယ်ထားပါတော့သူတို့ကောင်းတဲ့အကျင့်တွေကျင့်လို့သူတို့ဟာနတ်ပြည်ရောက်သွားကြတယ်နတ်ပြည်ရောက်ပြီးတော့အကယ်၍တင့်ကိုလာပြောဖို့လူပြည်ကိုလာမယ်ဆိုလို့ရှိရင်မစင်တွင်နဲ့ပြန်ဆွင့်ရတယ်လို့သူတို့လာကြတဲ့စိတ်ရှိမှာမဟုတ်ဘူးတဲ့ခဏစဉ်းကြည့်ပါဦးဆိုတော့မှပဲလာမှာမဟုတ်ဘူးအချိန်မဲ့ဆွဲနေပါပဲသွားရတာဝန်လေးတယ်မကောင်းတဲ့အနတ်တွေကိုကြောဖြတ်ဖို့ရခက်တယ်အဲ့ဒါကြောင့်လို့မင်းကိုလာပြောမဲ့လူမရှိတာတဲ့အနတ်ဆိုးလို့ဆိုတော့ဒါကြောင့်ပြောတယ်အဲ့ဒါကြောင့်မင်းလက်ခံလိုက်ပရလောကဆိုတာရှိတယ်နတ်ဘဝဆိုတာလည်းရှိတယ်နော်ကံကံရေးကျိုးဆိုတာလည်းရှိတယ်လို့မင်းလက်ခံပါဒါကိုကြည့်ပြီးတော့မင်းလက်ခံပါသူတို့လာမပြောတာဟာအကြောင်းရှိတယ်သူတို့ကပွေ့ကြိုင်နေတဲ့အနေထားပြုတ်ရောက်နေသည့်အတွက်ကြောင့်မစင်တွင်နဲ့တူတဲ့လူပုံလာပြောမှမဟုတ်ဘူးအဲ့လိုပြောတဲ့အခါကျတော့ယောဇမင်းကြီးကအရှင်ဘုရားဘယ်လိုပဲပြောတပည့်တော်ကအကြောင်းပြစရာရှိတယ်ရှင်ဘုရားပြောပေမဲ့လို့အဲ့ဒါလိုပြောပေမဲ့လို့တခြားအကြောင်းပြစရာရှိတယ်ဒါကြောင့်မို့လို့အဲ့ဒီအကြောင်းကြောင့်ပရလောကဆိုတာမရှိဘူးနောက်ဘဝဆိုတာမရှိဘူးနောက်ဘဝဆိုတာမရှိဘူးသိပြီဒီကုသကအဥဒကနဲ့အကျိုးမရှိဘူးလို့ပဲတပည့်တော်ကရှုံးကြည့်နေတယ်ရှင်ဘုရားဘယ်လိုပဲပြောဒါကိုလက်မလွတ်နိုင်ဘူးတပည့်တော်ယုံကြည်ချက်ရှိတယ်အဲ့ဒီတော့ရှင်ကုမာရကတ္တဗမေးနေပါဦးမျိုးစားမင်းကြီးတဲ့မှာတခြားယုံကြည်လက်ခံစရာအကြောင်းတစ်ခုရှိသေးလားအကြောင်းပြနိုင်တာရှိလားရှိတာပေါ့ဘယ်လိုတော့ပြောပြတာပါဆိုတော့ခုနလိုပဲတပည့်တော်ရဲ့ဆွေတွေမျိုးတွေနော်ချစ်ခင်ကြတဲ့မိတ်ဆွေတဲ့ငါအပေါင်းတဲ့နေအဲ့ဒီမဲ့လူတော်လူကောင်းနေရိုင်းရှိတယ်စိတ်ကောင်းတဲ့လူကောင်းရှိတယ်တူညတာတဲ့ကုသိုလ်ကောင်းမှုတွေလုပ်ကြတယ်အဲ့ထဲကနေမကောင်းနေတဲ့လူတယောက်ဒီလူကတော့ဒီတောင်ကကြောက်မှမဟုတ်ဘူးတော့ကိုနေကောင်းနေမကောင်းဖြစ်နေတယ်မကြခင်သူဘဝဆုံးစရာအကြောင်းရှိတယ်ဆိုရယ်အဲ့ဒီလူစီသူသွားတယ်သွားပြီးတော့ဘာသာရေးဆရာတွေကဟောထားတယ်မင်းတို့လူတော်လူကောင်းမျိုးကုသကံဝရတရား7ပါးသူစရိုက်တရားတွေကိုကြိုးစားအထုတ်တဲ့ပုဂ္ဂိုလ်သိလို့ရှိရင်တာဝရိန္ဒနတ်ပြည်ဖြစ်တယ်လို့သူတို့ဟောကြတယ်အဲ့တော့မင်းနဲ့ဒီရည်ချင်းရှိတော့မင်းသူတို့ပြောတဲ့စကားမှန်မယ်ဆိုရင်မင်းလည်းပဲအဲ့ဒီတာဝရိန္ဒနတ်ပြည်သိရင်တော့တာဝရိန္ဒနတ်ပြည်ရောက်မှသိချတယ်အကယ်၍တာဝရိန္ဒနတ်ပြည်ရောက်တယ်ဆိုလို့ရှိရင်တပလုံးလောကရှိကြောင်းတတိပြဖို့အတွက်ငါ့ကိုလာပြောတာအခုတာဝရိန္ဒနတ်ပြည်ရောက်နေပြီဆိုတာမင်းမလာနိုင်လို့ရှိရင်လည်းတယောက်ယောက်လွှတ်လိုက်ပါမင်းပေါ်ငါယုံနေလက်ခံတယ်မင်းပေါ်မှာငါယုံကြည်စိတ်ချတယ်အဲ့လိုတပြီးတော့မှားလိုက်တာတဲ့မင်းမြင်တဲ့အတိုင်းငါလည်းပဲမင်းပြောရင်တော့ငါလုံးဝလက်ခံတမလို့တော့ကရှိတယ်ဆိုရင်ငါလက်ခံမင်းပြောတဲ့အတိုင်းဟုတ်တယ်ခုသူတာဝရိန္ဒနတ်ပြည်ရောက်နေတယ်ပရလောကရှိတယ်တော့ဘဝရှိတယ်ကာကရေးကျိုးကုသကဥဒကတွေအကျိုးရှိတယ်လို့မင်းပြောလို့ရှိရင်ငါလက်ခံဆိုတော့ဟိုလူကလည်းကောင်းပါပြီကျွန်ုပ်တာဝရိန္ဒနတ်ပြည်ရောက်လို့ရှိရင်ကျွန်ုပ်ကိုယ်တိုင်လာပြောပါမယ်သို့မဟုတ်ဓမ္မလွှတ်လိုက်ပါမယ်လို့ပြောလိုက်တာခဏိတိဘယ်သူမှလာပြောမလို့ရှိဘူးတဲ့
နှစ်ပေါင်းသာတော့ကြာသွားပြီဒီမှာလာပြောပါလို့ရှိဒါလည်းပဲသူ့ရဲ့လက်တွေ့စမ်းသပ်ထားတဲ့အကြောင်းတရားတစ်ခုပါတဲ့ဒါကြောင့်မို့လို့တပည့်တော်ကတော့ပရလောကဆိုတာမရှိဘူးနောက်ဘဝဆိုတာမရှိဘူးကုသကံအကုသကံရဲ့အကျိုးမရှိဘူးလို့ပဲယုံကြည်တယ်အဲ့လိုညင်းဆိုပြန်တယ်ညင်းဆိုတဲ့အခါကျတော့ရှင်ကုမာရကတ္တဗကသူ့ကိုရှင်းပြပြန်တယ်မြို့စားကြီးတဲ့ဒါနဲ့ပတ်သက်ပြီးသင်ကိုမေကိုတစ်ခုမေးမယ်ကြိုက်တယ်လို့ဖြေပါတဲ့သူမေးမယ်မေကိုကြိုက်တယ်လို့ဖြေပါတဲ့လောကလူတွေရဲ့သက်တမ်းဟာအခုနှစ်တရာနော်လူတွေရဲ့သက်တမ်းဟာနှစ်တရာလူတွေရဲ့သက်တမ်းနှစ်တရာသည်တာဝရိန္ဒနတ်ပြည်မှာတရက်ပဲရှိသေးတယ်အဲ့ဒီရက်နဲ့ရက်30ဟာတစ်လ12လတစ်နှစ်ပေါင်း1000တာဝရိန္ဒနတ်ပြည်မှာနေတာတာဝရိန္ဒနတ်သက်ကိုနော်လူတွေရဲ့အနှစ်တရာမှတာဝရိန္ဒကတရက်ပဲရှိသေးတယ်အဲ့ဒီရက်နဲ့တွက်တဲ့နှစ်ပေါင်း1000သက်တမ်းရှိတယ်တဲ့အဲ့တော့မျိုးစားကြီးမှားလိုက်တဲ့ဆွေမျိုးသားချင်းတွေမိတ်ဆွေပေါင်းတဲ့နေဟာလူတော်လူကောင်းတွေဖြစ်ပြီးတော့ကုသကောင်းမှုရဲ့စွမ်းအားနဲ့တာဝရိန္ဒနတ်ပြည်ရောက်သွားကြတဲ့ဆိုပါစို့ပဲအဲ့ဒီတာဝရိန္ဒနတ်ပြည်ရောက်သွားတဲ့အခါမှာတဲ့မျိုးစားကြီးမှားလိုက်တာကိုလည်းတတိရတယ်နော်တို့တရက်နှစ်ရက်လောက်တော့နေရအတိတ်ကလေးရောက်တော့တရက်နှစ်ရက်လောက်တော့တို့ရဲ့စီးတဲ့ဥစ္စာတွေကိုစောင့်ကြည့်လိုက်အောင်မယ်ရောက်တဲ့နေရာလေးကိုပြောတယ်လေတရက်နှစ်ရက်လောက်တော့တို့နေလိုက်အောင်မယ်လို့ဆိုပြီးတော့တရက်နှစ်ရက်ဆိုတဲ့အနေနဲ့သူတို့ဥယျာဉ်ဗိမာန်ထဲမှာလက်ပတ်ကြည့်ရှုပြောတဲ့အချိန်လေးမှာနော်အဲ့လိုပြောနေတဲ့အချိန်လေးပါကဲငါတို့ဘာရသိတာစင်ကြမျိုးစားကြီးကမှားလိုက်တာလေးသွားပြောမယ်အဲ့ဒါတို့သူတို့လာပြီးတော့တမလို့လောကဆိုတာပရလောကဆိုတာရှိတယ်နောက်ဘဝဆိုတာရှိတယ်သိပြီးတဲ့တော့နောက်ဘဝဆိုတာရှိတယ်ကုသကအကုသကရဲ့အကျိုးတရားဆိုတာရှိတယ်လို့လာပြီးတော့ပြောအောင်ပါပဲဆိုပြီးတော့လာသူတို့စီမှာတရက်နှစ်ရက်နေမှသင်ကိုလာပြောမယ်ဆိုရင်ပြိုစားကြီးသိသွားတာနှစ်ပေါင်းများလောက်ပြီတဲ့မင်းအသက်ရှိပါဦးမလားဆိုသူတို့ကတရက်လောက်ဆိုင်လိုက်တာနဲ့ဒီကတရက်ဆိုတာနဲ့ဒီကဟိုအော်ရိန္ဒနတ်ပြည်ကတရက်ဆိုတာတဲ့ပဲလူပြည်ကအနှစ်တရာဖြစ်သွားပြီသူတို့တရက်ခဏလေးဆိုင်လိုက်တာနဲ့နှစ်တရာဖြစ်သွားပြီနှစ်တရာဖြစ်တော့ပြိုစားကြီးရှိပါဦးမလားတဲ့အဲ့ဒီချိန်မှာဆိုတော့အဲ့ကြတော့သူကဘာပြောလို့ဆိုတာဝရိန္ဒနတ်ပြည်ရှိတယ်ဆိုတာအရှင်ဘုရားဘယ်သူကပြောတော့အရှင်ဘုရားဘယ်သူကပြောလဲဒီလိုတာဝရိန္ဒနတ်ပြည်ကလူပြည်အနှစ်တရာမှသူတို့တရက်ရှိသေးတယ်ဆိုတဲ့တက်တန်းရှိတယ်ဆိုတာရောသူပြောတာလေတပည့်တော်ကတော့မယုံဘူးတဲ့လက်မခံဘူးတာဝရိန္ဒနတ်ပြည်ရှိတယ်ဆိုတာလည်းလက်မခံဘူးအခုလို့တက်တန်းရှိတယ်ဆိုတာလည်းလက်မခံနိုင်ဘူးတဲ့ညှင်းဆိုလေသူရဲ့ညှင်းဆိုမှုကကိုကနတ်ပြည်ကိုညှင်းတာဖြစ်လာတယ်နော်အဲ့တော့ရှင်ကုမာရကတ္တဝါကဥပမာတစ်ခုပြောမယ်တဲ့ဝမ်းတွင်းကလေးကမြ
မျက်စိမမြင်ကမ်းလာတဲ့ပုဂ္ဂိုလ်တယောက်ဟာတဲ့အဖြူအမဲဆိုတာမမြင်ရဘူးနော်အယောင်အဆင်းတွေကိုလည်းသူမမြင်ရဘူးဘာကိုမှမြင်မှာမဟုတ်ဘူးပရိသေရီဝမ်းတွင်ကလေးကမ်းလာတဲ့ဝမ်းတွင်ကမ်းဟာလာတွေနေတွေလည်းမြင်ရမှာမဟုတ်ဘူးနက္ခတ္တရာတွေကိုလည်းမြင်ရမှာမဟုတ်ဘူးဒီလောကကြီးရဲ့အလှပဟုသမျှကိုမြင်ရမှာမဟုတ်ဘူးတောတောင်ရေမြေသဘာဝအလှတွေကိုလည်းသူမြင်ရမှာမဟုတ်ဘူးတဲ့အဲ့ဒီမမြင်ရတဲ့အခါမှာအဲ့ဒီဝမ်းတွင်ကနေမျက်စိကမ်းလာတဲ့ပုဂ္ဂိုလ်တယောက်ကငါမှမမြင်တာဒါတွေမရှိပါဘူးလို့ပြောရင်ဟုတ်ပါမလားတဲ့ငါမမြင်ဘူးလေသူကမျက်စိကမ်းနေတာဟုတ်မျက်စိကမ်းနေတော့တောတောင်ရေမြေတွေရဲ့အလှပါတွေရှိတယ်အယောင်ဆင်းအားအဖြူအဝါနေအစိတ်အညွတ်ရှိတယ်ကောင်းကင်ဘုံကနက္ခတ္တရာတွေရှိတယ်နေတွေလာတွေရှိတယ်ငါမှမမြင်တာမယုံမှုတာတွေရှိတယ်ဆိုမယုံဘူးလို့သူပြောလိုက်မယ်တဲ့နော်ကိုမမြင်ရလို့ကိုမသိလို့ကိုမရှိဘူးလို့ပြောလို့ရှိရင်သူပြောတာတိုင်းမှန်မလားဆိုရှင်ပြရတယ်ဘယ်မှန်မမတော့နဲ့ဘာလို့လဲဆိုတော့လောကမှာအဖြူမဲစားတဲ့အယောင်လေးရှိတယ်တောတောင်ရေပြည်သဘာဝအလှပါတွေရှိတယ်တောင်စင်တောင်နှမ်းခြိုင်ဝမ်းတွေရှိတယ်အဲ့ဒါတွေကရှိနေတာဒါတွေနေတွေရှိတယ်ကောင်းကင်မှာနက္ခတ္တရာတွေရှိတယ်အဲ့ဒါတွေသူမမြင်ရလို့သူမသိရလို့မရှိဘူးလို့ပြောရင်ဒါမမှန်မှုပေါ့မှန်တာမဟုတ်ဘူးပေါ့အေးအဲ့ဒီတိုင်းပဲမင်းကလည်းဒါဝရိသနတ်ပြည်ကိုမမြင်ရလို့မင်းမရှိဘူးဆိုရင်မင်းဝန္တွင်ကံတိုင်းပဲဖြစ်မှာပေါ့နော်မျိုးသားကြီးကဝန္တွင်ကံလို့ဝန္တွင်ကံဥပမာဖြစ်နေမှာပေါ့ကိုမမြင်တာနဲ့မရှိဘူးဆိုညင်းနေရမလားရှင်ကုမာရကတော်ကအဲ့လိုပြောတဲ့အခါတာဝရိဏနတ်ပြည်ရှိတယ်ဒီလိုတတန်းတာဝရိဏနတ်တွေကဒီလိုတတန်းရှိတယ်နော်အရှင်ကတ္တဝကိုဘုသူပြောတာလေတဲ့တာဝရိဏနတ်ပြည်ရှိတယ်ဆိုတော့ဘုသူပြောတာလေဘုသူကပြောတာလေဆိုတော့ပရလောကဆိုတာခုပဂရိအမေမွေးထားတဲ့မျက်စိနဲ့ကြည့်လို့မရဘူးတဲ့နော်ပဂရိမျက်စိနဲ့ကြည့်လို့မရဘူးတဲ့နော်လောကမှာတဲ့သမဏပြမနာတွေတောတောင်ဝေးလံတဲ့နေရာတွေသွားပြီးတော့မမိမလျော့တရားကျင့်နေကြတဲ့ပုဂ္ဂိုလ်ရှိတယ်တဲ့သမထကျင့်စဉ်တခုကြည်ကြကြုတ်ကိုအထုံနေကြတဲ့ပုဂ္ဂိုလ်ရှိတယ်အဲ့ဒီပုဂ္ဂိုလ်တွေကစံပင်ညင်နဲ့ရပြီးတော့ဒိဗ္ဗစက္ခုလို့ခေါ်တဲ့ထူးခြားတဲ့မျက်စိအမြင်တွေကိုရရှိကြတယ်အဲ့ဒီဒိဗ္ဗစက္ခုဆိုတဲ့မျက်စိအမြင်ဟာလူတွေရဲ့အမြင်နဲ့သာလွန်ပြီးတော့ဒီလောကကိုလည်းမြင်ရတယ်ပရလောကသတ္တဝါတွေကိုလည်းမြင်ရတယ်နော်ပရလောကသတ္တဝါတွေကိုလည်းမြင်ရတယ်အဲ့ဒါကြောင့်မို့ဒိဗ္ဗစက္ခုရတဲ့ပုဂ္ဂိုလ်တွေကပရလောကရှိတယ်ဆိုတာကိုသူတို့မျက်စိနဲ့သူတို့ရဲ့ဒိဗ္ဗစက္ခုနဲ့မြင်နိုင်တယ်ကိုယ်မှာဒိဗ္ဗစက္ခုမရှိလို့မမြင်ရလို့မရှိဘူးလို့ပြောလို့မရဘူးအဲ့တော့အဲ့ဒီပုဂ္ဂိုလ်တွေကရှိတယ်လို့ပြောထားတာသူတို့ကိုယုံကြည်လက်ခံပြီးတော့သူတို့စကားကိုယုံကြည်လက်ခံပြီးတော့ပရလောကဆိုတာရှိတယ်နတ်ဘဝဆိုတာရှိတယ်ကုသကအဝုဒကတို့ရဲ့အကျိုးရှိတယ်ဆိုတာလက်ခံမှာဖြစ်တယ်တဲ့နော်ဒါအဲ့တော့ရှင်ကုမာရကတ္တဗကလည်းထူးထူးခြားခြားပြောပြတာနော်တချို့ကိစ္စတွေကခဏခေတ်တောင်မှကြည်ပါလားဗိုင်းရပ်စ်တို့တဲ့ပုံမွားတွေနော်အဲ့ဒီပုံမွားတွေတောင်မှပဲ
microscope နဲ့ကြည့်မှမြင်ရတဲ့ဟာရှိတယ်ပေါ့အမှန်တန်သေးတယ်အဲ့ဒါတွေအတော့မှပဲတမန်မျက်စိနဲ့မမြင်နိုင်တဲ့ဟာတွေဟာ microscope နဲ့ကြည့်လို့ရှိရင်မြင်ရတာတွေရှိတယ်ပေါ့လောကကြီးမှာအဲ့ဒါလိုပဲလူတွေရဲ့ပဂတိမျက်စိနဲ့နတ်တွေကိုမြင်ရမှာမဟုတ်ဘူးသို့တော့နတ်တွေကိုမြင်နိုင်တဲ့မျက်စိနဲ့ကြည့်မယ်ဆိုလို့ရှိရင်နတ်တွေမြင်ရမှာပဲလူတော်ကမှတော့တချို့ပြောကြတယ်ညဆိုရင်တစေတရေတွေကိုခွေးတွေကမြင်ရတယ်လူတွေကမမြင်အောင်အဲ့တော့တချို့ကဘာလို့တော့ဆိုရင်ခွေးမျက်လုံးကမျက်ချီကိုလူရဲ့မျက်လုံးကိုတုပ်ပြီးတော့မျက်လုံးကိုကွင်းပြီးတော့ကြည့်ရင်တစေတရေမြင်ရတယ်လို့ပြောကြတယ်နော်အဲ့ဒါတော့ဖြစ်နိုင်စရာတော့မရှိဘူးခွေးမျက်လုံးတက်ကြည့်ရင်တော့မြင်ကောင်းမြင်နိုင်မယ်နော်ခွေးတွေကတော့မြင်ရတယ်ဒါကြောင့်မလို့ခွေးတွေကဥတယ်လေအဲ့ဒီအကောင်လုံးတွေလာလို့ရှိရင်ဥရတယ်ဟောင်းရတယ်လူတွေကတော့မမြင်အောင်ခွေးတွေကမြင်ရတယ်အဲ့တော့ကိုမမြင်ရလို့မရှိဘူးဆိုတာမပြောနဲ့ပေါ့သူမြင်နိုင်တဲ့ဒီလန်းတွေပါလို့ရှိတယ်တဲ့တချို့ကြတော့ဒါနဲ့ပတ်သက်ပြီးတော့ပါဠိစာပေပါဠိကျမ်းဂန်ထဲမှာဘုရားဟောတာတော့မဟုတ်ဘူးပါဠိစာပေမှာအထက်ကရာရေးထားတာလေးတစ်ခုရှိတယ်တော်ရကြောင့်မှနေတဲ့ဆရာတော်ကြီးတစ်ပါးဆွမ်းကကြွတဲ့အခါကျတော့လမ်းမှာတစီကလေးနှစ်ယောက်နဲ့တွေ့တယ်တစေကလေးတွေကကိုယ်ရင်ပြပြီးတော့ရှင်ပြရတယ်ရှင်ပြမျိုးတဲ့သွားလို့ရှိရင်တပည့်တော်တို့အမေတွေ့လို့ရှိရင်ပြောလိုက်စမ်းပါတပည့်တော်တို့ကစားလာပြီးစောင့်နေရတာသူကရတာလေးနဲ့ပြန်လာခဲ့ပါပေါ့သူ့အမေကမျိုးတဲ့ရွာတဲ့သွားပြီးတော့စားစရာတောက်စရာရှာတဲ့လူတွေရဲ့လက်ကဖိတ်စင်ကြသွားတာတော့လူတွေပြက်လိုက်တဲ့အစာလေးတွေအဲ့ဒါတွေကောက်စားရတယ်လို့ပြောတာပဲဒါအရိဇလနေကဘုရားဟောတဲ့သုတ်တန်တွေမှာလည်းရှိတယ်နော်ဒါကိုမမြင်ရလို့မရှိဘူးလို့ပြောလို့တော့မရဘူးရှိတယ်ဆိုတာပြောတယ်အဲ့ဒါအဲ့ဒီစေကလေးလေးနှစ်ယောက်ကမှားလိုက်တာသူတို့ကအိမ်အောင်သာပွေရှိတယ်ဘုံမစိုးလို့လည်းခေါ်တယ်ပြိတ္တာလို့လည်းခေါ်တယ်ဘုံမစိုးနတ်ဆိုလို့ရှိရင်တော့သူကတရားတို့တရားများရတယ်ဘုံမတေဝဆိုဆင်းရဲတဲ့နတ်ပေါ့နတ်ဆင်းရဲတာနတ်ကလည်းစတုပါတဲ့နတ်ကနတ်တွေကဆင်းရဲတယ်နော်နတ်တိုင်းချမ်းသာတာမဟုတ်ဘူးလူကလည်းလူတိုင်းမချမ်းသာဘူးလေနတ်လည်းနတ်ဆင်းရဲနတ်မွဲရှိတယ်လူလည်းလူဆင်းရဲလူမွဲရှိတယ်အဲ့တော့အဲ့ဒီတစေလေးနှစ်ယောက်ကဆွမ်းခံကြွတဲ့ကိုရောကြီးကိုပြောကြတော့ငါမှမမြင်ရတာမင်းမေဘယ်လိုလုပ်ပြီးတော့ပြောရမှာတော့ဆိုအဲ့ကလေးလေးနှစ်ယောက်ကဆေးမြစ်လေးနှစ်ခုမထေရုပ်ပေးလိုက်တဲ့ရှင်ပြဒါလေးယူသွားမထေရလက်ထက်လဲအဲ့ဒီဆေးမြစ်လေးလည်းရောက်ရောတစေတရေကြီးပြေးနာပဲတဲ့နော်ရုပ်ကလည်းအဆိုးဆိုမျိုးမျိုးပိုက်ပူနံငါးကြီးတွေနဲ့မျက်လုံးကလည်းရှိရမယ့်နေရာမဟုတ်ဘဲနဲ့တခြားနေရာရောက်ချင်းရောက်နေအဲ့ဒါမှရုပ်ဆိုးတာတွေရှိတယ်ပြောတစေတရေတွေအများကြီးတွေ့တာလေအဲ့ကြတော့အေးငါပြောလိုက်မယ်ဆိုပြီးတော့အဲ့ဒီဆေးပြစ်ကလေးကိုယူသွားတာအဲ့ဒီဆေးတော့ဘယ်ကအမြင့်တော့မသိဘူးအဲ့ဒါစားထဲမှာပါလာပြောတာနော်အဲ့ဒီဆေးမြစ်ကလေးကိုင်းထားတာနဲ့သူအကုန်မြင်ရတယ်အဲ့ဒါဒီဆေးမြစ်တွေဆောင်းပြီးတော့မျိုးရဲရောက်တဲ့အခါကျတော့သူတို့ကပုံမှန်တန်တာပြောပြီးတော့မှားလိုက်တယ်တစေမာယူသွားတွေ့တယ်သူတို့ပြောတဲ့ပုံစံအတိုင်းတွေ့တယ်အမိုက်ပုံတွေမှာရက်ပြီးတော့စားစရာရှာနေတယ်တဲ့သူကစားစရာရှာနေတော့အဲ့နဲ့သွားပြီးတော့အဲ့ဒီကိုတော့ရက်သွားပြောတယ်နင်သားသမီးတွေကငါ့ကိုမှားလိုက်တယ်ရတာလေးနဲ့ပြန်လာခဲ့ပါသူတို့ဘိုက်ဆလာပြီလို့ပြောတယ်တဲ့ငါ့ကိုမှားလိုက်လို့ငါပြောတာဆို
ကိုရောပဲလို့မြင်တာတော့မေးလိုက်တယ်အဲ့ကျတော့အော်ပြီးတော့သူ့ကိုစိုက်ကြည့်ပြီးကိုရောဘယ်လိုလုပ်မြင်တာတော့လို့ဆိုငါဒီဘက်ဆေးမြစ်ကြောင်မြင်တာလက်လေးဖြတ်ဆိုလူသွားတယ်အဲ့ကျတော့မမြင်ရတော့ဘူးအစားထဲမှာပါတာရှိတယ်နော်ဟုတ်မဟုတ်ကတော့ကိုယ်တိုင်လည်းရတာမှမဟုတ်တာအဲ့တော့လူသွားတာလူတာခံလိုက်ရတယ်အဲ့ကျတော့ဘာမြင်ရတော့ဘူးတစေးဒီမမြင်ရတော့အဲ့ဒါတို့သူတို့ကိုမြင်နိုင်တဲ့ဆေးမြစ်ရှိတယ်ဆိုတာလေအဲ့စားထဲမှာပါတယ်နောက်တစ်ခုကတော့ပိယင်္ဂရပါတာတို့ဥဒ္ဒရပါတာတို့ဆိုတဲ့ပုံပစိုးဆင်းရဲတဲ့နတ်ဆင်းရဲရဲ့အကြောင်းမြတ်စွာဘုရားဟောထားတာရှိတဲ့သုတ်တန်ထဲမှာဥဒ္ဒရပါတာနဲ့ပိယင်္ဂရပါတာတို့အဲ့ဒါလည်းပဲသူ့သားလေးတွေသမီးလေးတွေကသားလေးကတော့နည်းနည်းလေးလူပြောမှဆိုရင်တော့9 နှစ်10 နှစ်သမီးလေးကတော့4 နှစ်အဲ့ဒါမှငယ်သေးတယ်ပေါ့မနဲ့ညနေနေဝင်ရိုးကြီးဖြစ်ပြီဆိုလို့ရှိရင်သူတို့စားရှာထွက်ကြတယ်အဲ့ဒီသူတို့စားရှာတဲ့အချိန်မှာစေတဝန်ကျောင်းထဲကိုကျောင်းသားရောက်လာတော့စေတဝန်ကျောင်းထဲမှာမြတ်စွာဘုရားတရားဟောနေတော့လူတွေအများကြီးတွေ့တယ်အဲ့ဒီလူအုပ်ကြီးကိုတွေ့တဲ့အခါကျတော့ဒီထဲမှာစားစရာတောက်စရာလူတွေများတော့သူတို့စားရင်နဲ့ကြားလာတာလေးတွေပါလေးတွေရှိမှာပေါ့အဲ့ဒါလေးတွေစားဖို့ရှားမလားလို့ကျောင်းထဲဝင်လာကြတယ်မြတ်စွာဘုရားတရားဟောနေတဲ့ချိန်ကျောင်းထဲဝင်လာကျောင်းတိုင်းတကားမုံဆောင်နတ်ကလည်းပဲသူ့ကိုမတားလိုက်ဘူးအဲ့ဒီချိန်မှာရတော့အပြင်တော့အဲ့ဒီတကားမုံစောင့်တဲ့နတ်တွေကတားတယ်အဲ့ဒါပြောကြအဝဲမခံဘူးလို့ပြောတယ်အဲ့တော့သူကရောက်လာတော့မြတ်စွာဘုရားရဲ့အတန်တော်ဆိုတာတရားနာပရိသတ်ရှိသလောက်ကြားရတယ်ပဂရိတန်ကွာတရားနာပရိသတ်က၄ ခန်းရောက်တဲ့ဆိုရင်ဉာဏ်နဲ့လူမကြားဘူးတယောက်တည်းဟောနေရင်တယောက်တည်းပဲကြားတယ်ဉာဏ်နဲ့လူမကြားဘူးနော်မြတ်စွာဘုရားရဲ့အတန်ကတယောက်တည်းကိုဟောနေရင်တယောက်တည်းပဲကြားတယ်ပရိသတ်ထောင်ချီဟောရင်ထောင်ချီကြားတယ်Orient system တက်เสียမလို့အတန်ချက်ဆက်တက်เสียမလို့မြတ်စွာဘုရားဒါပဂရိအနေနဲ့ကိုစွမ်းတကုရှိတယ်လို့သူတို့ဆိုတယ်အဲ့တော့အဲ့ဒီပိယင်္ဂရပါတာဘုမစိုးသူဆင်းရဲ့နတ်မရနတ်တို့ပဲပြောကြပါစို့သူတော့ပိသစာမြေပုံပလူလို့သုံးနေစားတယ်သူဟာကလေးနှစ်ယောက်လက်ဆွဲပြီးတော့တရားနာတဲ့လူတွေအနီးရောက်လာတယ်သူကဒုက္ခပိမ့်မယ်လို့ရောက်လာတာမဟုတ်သည့်အတွက်ကြောင့်ကျောင်းဆောင်နဲ့တည်းကသူမတားလိုက်ဘူးသူအနီးနားရောက်လာပြီးတော့သူပါရှာတော့လူတွေထဲကနေမတော်တဆဖိတ်စင်ကြတဲ့အစားအစာလေးတွေကိုရဖို့သူရှာတယ်လို့ပြောတယ်တော့အလို့တော့ဆင်းရဲတယ်သူတို့ဘဝတွေကနော်မြတ်စွာဘုရားတရားဟောတဲ့အတန်ကြားလိုက်တဲ့အခါကျတော့သူကဘုရားအတန်ကြားလိုက်တာနဲ့ရှေ့ဆက်မသွားတော့ဘဲနဲ့ရက်ပြီးနားထောင်အဲ့လိုနားထောင်နေတဲ့အခါသူ့သားလေးနဲ့သမီးလေးဟာအမေဘာလို့ရက်နေတာတော့သူတို့စားလာပြီးစားစရာရှာပါလူတွေစီကစားစရာရှာရောကပိုက်တိုင်းဘယ်လိုလာတော့မသိဘူးစားစရာရှာပါဆိုတော့တင်းခိုင်းဆိုတော့သူကဘာပြောရငါသားတို့ငါသမီးတို့တိတ်တိတ်နေကြစမ်းဟိုမှာမြတ်စွာဘုရားဘုရားအရှင်မြတ်ကတရားဟောနေတာငါတို့အဲ့ဒီတရားမသိလို့အခုလိုဆင်းရဲဒုက္ခကြုံနေတာဆင်းရဲတဲ့ဘဝငါတို့ရောက်နေဒီတရားဟာအမှန်တမ်းနှစ်သက်စရာကောင်းတယ်တဲ့ကိုအမျိုးသားကိုသားကိုသမီးချစ်ပါတယ်တဲ့ဒါပေမဲ့ငါကကိုမိသားစုတဲ့တရားကိုပို့ချစ်တယ်ဒီတရားမသိလို့ငါတို့အခုလိုဘဝရောက်ရတာ
အဲ့တော့ဒီတရားသိမှဖြစ်မယ်ဆိုပြီးတော့အဲ့ဒီပိဿစပုပ္ပဇုနမကြီးဟာတရားရဲ့နာလိုက်တာမြတ်စွာဘုရားတရားဟောတဲ့အဆုံးမှာသူသောတာပန်ဖြစ်သွားသောတာပန်ဖြစ်သွားတော့သူပြိဋ္ဌာမဟုတ်ဘူးဆိုတာသိတာတယ်အပဲ့လေးပုံသာမဟုတ်ဘူးစတုပါတဲ့နတ်ထဲမှာပါတဲ့နတ်ဆင်းရဲ့နတ်ပွဲပေါ့နတ်ဆင်းရဲ့နတ်ပွဲပဲဖြစ်အဲ့ကြတော့သူသာသမီလေးတွေကျေစုတင်တဲ့အကြောင်းပြောတယ်မင်းတို့ကတိတ်တိတ်နေပြီလို့ငါအခုတရားတို့တရားများရတယ်ဆိုသူလည်းသောတာပန်ဖြစ်သွားရောသူ့ရဲ့ဘဝဟာပြောင်းလဲသွားတယ်တရားရဲ့စွမ်းတတ္တိနဲ့ပြောင်းလဲသွားတယ်အမတန်ဆင်းရဲပြီးအယုတ်ဆိုးအကြည်တန်တဲ့ဘဝကြီးဟာနော်ဟိုတဲ့လို့ပေါ့လူဟာဆင်းရဲရဲ့လောက်ကင်စားတော့တုန်းကတသွေးတမွေးမဖြစ်ဘူးလေပြမပြမနဲ့နေရတာပတ်စံလေးချမ်းသာလာတဲ့အခါကျတော့သူကောင်းစားလာလေးကိုလိုက်တဲ့အခါလှလှပပဖြစ်သွားလေနေစရာအိမ်လေးနဲ့ဗာလေးနဲ့တဲကုတ်တဲ့အလူကလည်းပဲခုနလိုပတ်စံလေးရှိလာလို့ထိပေါက်လိုက်ရင်တော့သူကလှလှပပဖြစ်သွားတာအဲ့တော့သူကလည်းသောတာပန်နဲ့ဖြစ်လိုက်ရောသူတို့ရဲ့အခြေအနေကမြင့်တက်သွားအဆင့်အမြင့်လာသောတာပန်တရားရဲ့စွမ်းအားနဲ့သူတို့အဆင့်မြင့်သွားပြီးတော့နေကြစားကြတယ်အမေကအဆင့်မြင့်သွားတဲ့အခါကျတော့သာသမီတွေလည်းအမေအရှိန်နဲ့ဘဝပြောင်းသွားကြတယ်နော်အဆင့်မြင့်သွားကြတယ်အဲ့တော့သူတို့ဟာဘဝဟာခရိုင်းလို့ကြောက်စရာလန့်စရာနတ်ဆင်းရဲ့နတ်ဆုပ်နတ်ပဲ့အနေထားမျိုးမဟုတ်တော့ပဲနဲ့ကြည့်ပြောရှုပြောနတ်လေးတွေဖြစ်လာတော့စေရွန်ကြောင့်နဲ့မှပဲသူတို့နေကြရသွားတယ်သောတာပန်ဖြစ်သွားတဲ့အခါမှာတို့ရတော့အဲ့ဒီဟာတော့ပါဠိတော်မှာပါတဲ့ဟာလေးတွေပေါ့နော်ပိယင်္ဂရမာတာတို့ဥဒ္ဒရမာတာတို့ဆိုတဲ့ဇာလန်တွေရှိတယ်ပေါ့တော့အဲ့ဒါတွေကိုပိဿစလို့ပြောပေမဲ့လို့စတုမာရဲ့နတ်ဘုံထဲမှာပါတယ်လို့ပဲဒီလိုပဲမှတ်အောင်ဘာလို့လဲဆိုရင်အပဲ့လေးဘုံသားဆိုရင်သောတာပန်ဖြစ်ဘူးပရိသေရေကသောတာပန်ဖြစ်နိုင်တဲ့အသိဉာဏ်မရှိဘူးတတိကအစစ်မမီဘူးပေါ့စတုမာရဲ့နတ်ပြည်ရောက်တဲ့ဆိုလို့ရှိရင်နော်နတ်ပြည်မှာသူကဒုက္ခိအာဟိပုဂ္ဂိုလ်မရှိဘူးတွေ့ပုဂ္ဂိုလ်လည်းရနိုင်တယ်တွေ့ပုဂ္ဂိုလ်လည်းဖြစ်တယ်အာဟိပုဂ္ဂိုလ်လည်းဖြစ်တယ်အသိဉာဏ်ထက်မြက်တဲ့ပုဂ္ဂိုလ်တွေပရိသေရေနေလို့ရတယ်အဲ့ဒီမှာအဲ့ဒါကြောင့်မလို့သူတို့တရားတို့တရားများရသွားတယ်တို့အဲ့လိုဆိုတယ်အဲ့တော့ဆင်းရဲတဲ့ဘဝကိုတမန်လူတွေရဲ့ပဂတိမျက်စိနဲ့မြင်လို့မရဘူးတဲ့ဒိဗ္ဗစကုတွေမှာမြင်လို့ရမယ်ပေါ့အဲ့တော့မမြင်နိုင်ဘူးအဲ့တော့မမြင်နိုင်တာကိုမမြင်ရလို့မရှိဘူးမပြောပါနဲ့တဲ့ဒါကိုကြည့်ပြီးတော့မင်းပရာလောကရှိတယ်ဆိုတာမှတ်ပါနောက်ဘဝရှိတယ်ဆိုတာလည်းမင်းမှတ်ထားပါကုသကအဟုသကအကျိုးရှိတယ်ဆိုတာလည်းမင်းမှတ်ထားပါလို့ပြောတော့အရှင်ဘုရားဘယ်လိုပဲပြောတပည့်တော်တော့လက်မခံနိုင်သေးဘူးတမနောလောကပရလောကဆိုတာမရှိဘူးသိပြီးတော့နောက်ထပ်ပြန်မွေးတဲ့နောက်ဘဝဆိုတာမရှိဘူးကုသကအဟုသကရဲ့အကျိုးဆိုတာမရှိဘူးလို့တပည့်တော်ကတော့ဆွဲမြဲယုံကြည်တယ်ရှင်ဘုရားပြောပြီးမှလက်မခံနိုင်သေးဘူးဆိုတော့ဒါဆိုမျိုးစားကြီးလက်မခံနိုင်လို့လက်မခံနိုင်ရင်မင်းမှာအကြောင်းပြစရာရှိလားဆိုရှိတာပေါ့တဲ့ဒါဖြင့်ဘယ်လိုအကြောင်းပြမလို့ဆိုတပည့်တော်စဉ်းစားကြည့်တယ်အကျင့်သီလသိက္ခာကောင်းတဲ့တရားကျင့်နေတဲ့ပုဂ္ဂိုလ်တွေသူတို့ဟာအသက်ရှင်နေကြတယ်မသေးချင်ကြဘူးချမ်းသာဒုက္ခကိုမျက်နှိုးကြတယ်ဆင်းရဲမှကြောက်ကြတယ်နော်ဆင်းရဲမှကြောက်ကြတယ်တပည့်တော်ကအဲ့ဒီပုဂ္ဂိုလ်တွေကိုကြည့်လိုက်တဲ့အခါတရားဓမ္မနဲ့ပျော်မွေ့နေတဲ့ပုဂ္ဂိုလ်တွေကဘသူပဲဖြစ်ဖြစ်သူတို့ကအသက်ရှင်နေကြတယ်ပျော်မွေ့နေကြတယ်မသေးချင်ကြဘူးအဲ့တော့သူတို့ကိုကြည့်ပြီးတော့သူကအခုလို့
သူတော်ကောင်းတရားအထုတ်နေတဲ့ပုဂ္ဂိုလ်တွေဟာဒီဘဝကသေသွားလဲထိတဲ့ကောင်းတဲ့ဘဝရောက်မြေအိုးကိုခွဲပြီးတော့ရွှေကိုရတယ်လို့ဖြစ်ထိတဲ့အစင်းမြင့်တဲ့ဘဝရောက်နော်မြေအိုးကိုခွဲပြီးတော့ရွှေအိုးရတယ်လို့ထိတဲ့အစင်းမြင့်တဲ့သူတို့ဘဝကိုရောက်ကြမှာဖြစ်တယ်အဲ့ဒါတို့ရောက်ကြမယ်ဆိုတာသူတို့သိရတဲ့နဲ့ဒီဘဝကိုဘာဖြစ်လို့အဆုံးမတတ်ကြလဲသူတို့ဟာကိုကျင့်သီလလည်းကောင်းတယ်တရားဓမ္မလည်းကျင့်သုံးနေကြတဲ့လူတော်လူကောင်းတွေဖြစ်တယ်လူတော်လူကောင်းတွေရဲ့လာရဂတိဟာအဗဓမ္မဆင်မြင့်တယ်လို့ပြောတယ်အဲ့ဒါဆိုလို့ရှိရင်အခုလို့နှိမ့်ကြပြီးဒုက္ခရောက်နေတဲ့ကိုကဘာလို့နေလူဘဝဆိုတာပြဿနာတွေအများကြီးပဲနော်စိတ်ညစ်စရာတွေအများကြီးအဲ့တော့အစိတ်တောက်ပြီးသေပါလားနောက်ဘဝရှိတယ်ဆိုလို့ရှိရင်ဒီမှာမနေနဲ့နောက်ဘဝပြောင်းတချို့ကတော့နိုင်ငံခြားထွက်ကြတယ်ပေါ့အခုကတနေ့ရမှမကောင်းဘူးဆိုတနေ့ရပြောင်းကြတယ်လေအဲ့တော့နောက်ဘဝတည်တဲ့ကောင်းတာရှိတယ်ဆိုလို့ရှိရင်ကိုယ့်ကိုတတ်သိပြီးနောက်ဘဝသွားပေါ်တဲ့သူတွေ့ရအဲ့ဒါလိုတွေ့တာနော်တည်တဲ့ကောင်းတဲ့နေရာလူတွေဟာကိုယ်နိုင်ငံမကောင်းဘူးဆိုရင်တခြားနိုင်ငံထွက်သွားကြတယ်အဲ့ဒါလိုပဲဒီဘဝမှာဆင်းရဲတယ်ဆိုရင်ထီးတဲ့ကောင်းတဲ့ဘဝသွားပေါ်တဲ့အစိတ်တော့ပြီးတော့ဖြစ်စီတနည်းနည်းနဲ့ကိုကျိုးဆွဲချပြီးတော့သေးတာပဲဖြစ်စီလက်ပင်ကိုဓာတ်နဲ့လှီးပြီးသေးတာပဲဖြစ်စီ၆ကဘာဘောခုံချပပတိဝပပတိယဒါစားလိုက်ပါတယ်ပြောတာနော်ပပပြည့်ကတော့တရားဘောခုံချတယ်အဲ့တော့အဲ့ဒီလိုခုံချကိုတတ်သိပြီးတော့နောက်ဘဝသွားကြပါလားတဲ့အဲ့တော့တပည့်တော့သူတို့ဟာအဲ့လိုမသေးကြဘူးတဲ့နောက်ဘဝမှာတည်တဲ့ကောင်းတာရောက်နေရင်တန်းနဲ့သူတို့မသေးဘူးတဲ့သူတို့ကမေးလိုက်လို့ရှိရင်အသက်ရှင်ခြင်းကြတယ်မသေးခြင်းကြဘူးချမ်းသာကိုလိုလားတယ်ဆင်းရဲဒုက္ခကိုကြောက်တယ်ဒါပေမဲ့ကိုတတ်သိကြတာမလုပ်ကြဘူးတဲ့ဒါလည်းပဲအကြောင်းတစ်ခုပဲတဲ့နောက်ဘဝမရှိလို့နေမှာနောက်ဘဝတကယ်ရှိပြီဆိုရင်ကိုတတ်သိသွားပေါ်တယ်နောက်ဘဝထိတဲ့ကောင်းတဲ့ဘဝရောက်မှာသွားပါလားတဲ့အဲ့တော့ကိုတတ်ပြီးတော့မသေးရဲတာဟာနောက်ဘဝမရှိလို့ပဲသူကလည်းလက်တွေ့သမားပဲနော်အဲ့ဒါလို့ညှင်းဆိုတော့ရှင်ကုမာရကတ္တဗာကဥပမာတစ်ခုပြောတယ်မြို့စားမင်းနဲ့ဥပမာတစ်ခုပြောပြမယ်ဥပမာနဲ့ပြောရင်နားလဲကြတယ်ပေါ့ရှေးတုန်းကတဲ့ပုံနာကြီးတစ်ယောက်ကအိမ်အောင်ဘက်2ယောက်ရှိတယ်တဲ့နော်ပုံနာကြီးကအိမ်အောင်ပြုတ်ထားတာ2ယောက်ရှိတယ်အိမ်အောင်ဘက်2ယောက်ရှိတယ်တစ်ယောက်ကသားယောက်ျားလေးမွေးထားတာအဲ့ဒီသားယောက်ျားလေးဟာ12နှစ်အရွယ်ရှိနေပြီဟိုတယောက်ကတော့မွေးကနေ70ပဲရှိသေးတယ်နော်ဇနီး2ယောက်ယူထားတယ်အဲ့ဒီလိုအချိန်မှာပုံနာကြီးတည်သွားတယ်အိန္ဒိယထုံးစံအရယောက်ျားတည်လို့ရှိရင်အိမ်နောက်ဘက်အမျိုးသမီးကအမွေခံလို့မရအောင်သားရှိရင်သားကမှအမွေခံလို့ရတယ်သမီးကလည်းအမွေခံလို့မရအောင်ဒါပမာပြည့်ထုံးစံမဟုတ်ဘူးအဲ့ဒီထုံးစံသိဖို့လိုတယ်နော်အိန္ဒိယမှာဒါကြောင့်မို့လို့သားယောက်ျားမွေမှမြတ်တယ်ဆိုတာအမွေရနိုင်လို့ပြောတယ်သားယောက်ျားမမွေရင်အမွေမရဘူးသမီးမွေလို့အမွေမရဘူးပြီးတော့ယောက်ျားသိလို့ရှိရင်မိန်းမအမွေမရဘူးသားသမီးမထွန်ကားလို့ရှိရင်အမွေမပေးဘူးအမွေဆက်ခံခွင့်မရှိဘူးသူတို့နိုင်ငံဥပဒေအရအဲ့တော့အဲ့ဒီပုံနာကြီးသေသွားတယ်သေသွားတော့အမွေခံခွင့်ရှိတဲ့လူကခုနက10နှစ်12နှစ်အရွယ်ရှိတဲ့ကလေးလေးမရကြီးရဲ့သားဆိုတော့အဲ့ကောင်လေးအမွေခံခွင့်ရှိဟိုမရငယ်ကအမွေသေးဘူးမွေကနေ70ပဲရှိသေးတယ်အဲ့ကြတော့ဘာလုပ်တော့ဆိုတော့အဲ့ဒီကလေးလေးကသူ့ဖေးသေးသွားတဲ့အခါကျတော့သူ့ရဲ့မိတွေးကိုသွားပြောတာသူရလိုက်တဲ့အမွေတွေသူပေးသူသိမ့်မယ်ပေါ့
သူ့ဖေရဲ့အမွေတွေကုန်ယူမယ်ဆိုသူ့မိတွေကဘာပြောတော့နေပါအောင်နဲ့ငါဘိုက်ထဲမှာလည်းကလေးရှိသေးတယ်ပေါ့ယောက်ျားလေးလားမိန်းကလေးလားမသိသေးဘူးယောက်ျားလေးဆိုရင်မင်းနဲ့တဝက်စီရမှာပေါ့ခဏဆိုင်ပါအောင်မကြခင်ငါမိဖွာတော့မှာပါဟိုကောင်းလေးကအာမဆိုင်နိုင်ဘူးအခုကျုပ်အမွေရခြင်းပြီဆိုတော့အဲ့ဒီမိတွေးလို့တဲ့ပုဂ္ဂိုလ်ဟာမွေးဖွားချိန်ထိအောင်မဆောင်မဲနဲ့မလုပ်တော့ဆိုရင်သူ့ပိုက်သူ့ခွဲပြီးတော့ထဲတဲ့ကလေးလေးယောက်ျားလေးလားမိန်းမလေးလားဆိုတာသိအောင်လုပ်တယ်ခုခေတ်ဆိုရင်တော့သိကြမှာသိပါပေါ့သူ့ဟာသူ့ပိုက်ခွဲပြီးတော့ကြည့်လိုက်တဲ့အခါကျတော့သူ့လည်းသိသွားတယ်ကလေးလည်းသိသွားတယ်အဲ့ဒါကိုဥပမာပေးတာသူဟာမလိမ္မာတာပေါ့လိမ္မာလို့ရှိရင်ဒီအချိန်မှာမွေးဖွားဖို့အချိန်မတန်သေးလို့ရှိရင်သူစောင့်လိုက်စောင့်ပြီးတော့မှယောက်ျားလေးမွေးမယ်ဆိုရင်သူကအမွေတဝက်ရမယ်မိန်းကလေးမွေးတယ်ဆိုရင်အမွေမရဘူးတော့အဲ့ဒီအချိန်မစောင့်မဲနဲ့သူကသူ့ပိုက်ထဲဟာခွဲကြည့်လိုက်တဲ့အခါကျတော့သိသွားတယ်ညောင်စလုံးသိသွားအဲ့ဒါရမယ်ရွှေငွေအမွေပစ္စည်းတွေအတွက်သူကဒီလိုသွားလှုပ်လိုက်တဲ့အခါကျတော့တဲ့ကိုယ့်ရဲ့အသက်လည်းဆုံးရှုံးသွားတယ်ကိုယ်ဝမ်းနဲ့ကကလေးလည်းဆုံးရှုံးသွားတယ်အမွေပစ္စည်းတွေလည်းဆုံးရှုံးသွားတယ်သူလှုပ်တာဒီလည်းမကြဘူးပေါ့အဲ့ဒါလိုပဲတဲ့မင်းသူရှာတဲ့ရှာနီကမျိုးကိုချင်းသီလရှိကြတယ်သူတော်ကောင်းတွေကမလှုပ်ဘူးတဲ့သူ့အချိန်တန်သည့်ထိအောင်နေကြမယ်ဆိုလိုတာကအချိန်မှမတန်သေးပဲနဲ့တတ်သေးလို့ပဲဖြစ်ပါမလို့ပေါ့သူ့အချိန်တိုင်းရမှာပေါ့အဲ့တော့အချိန်မတန်မဲနဲ့တတ်သေးတာမျိုးလုံးလို့ရှိရင်အခုမွေးချိန်မတန်မဲနဲ့ကိုယ်ပိုက်ကိုခွဲလိုက်တယ်လို့ဖြစ်မှာပေါ့တဲ့အဲ့ဒါကြောင့်မလို့တတ်မသေးကြတာပညာရှိတဲ့ပုဂ္ဂိုလ်တွေဟာတဲ့ပညာရှိတဲ့တဝနာပြမနာကိုချင်းသီလရှိတဲ့ပုဂ္ဂိုလ်တွေအတွက်အသက်ရှိနေသဖြင့်အသက်ရှိသလောက်ကုသိုလ်ကောင်းမှုတွေလုပ်ဖို့ခွင့်လန်းရှိတယ်တဲ့ဒါကြောင့်မို့လို့မသိကြညာတာနောက်ဘဝမရှိလို့မဟုတ်ဘူးမင်းတွေးတာမှားနေတယ်ဟုတ်တော့ပေါ့နော်သူတို့အသက်ရှင်နေတာကတခြားအကြောင်းကြောင့်ရှင်နေတာနောက်ဘဝမရှိလို့အသက်ရှင်နေတာမဟုတ်ဘူးဒီဘဝမှာအသက်ရှိလေပို့ကောင်းလေအသက်ရှိလေကုသိုလ်တွေလုပ်လို့ရလေအဲ့ဒီရွယ်ခြင်းနဲ့သူတို့ကဘဝမှာကိုယ်ကိုတတ်မသေးကြတာတဲ့အဲ့ဒါကိုအကြောင်းဖြစ်မမှတ်နဲ့တဲ့မင်းစဉ်းစားကြည့်အဲ့ဒါလေးနဲ့တဲ့မင်းနောက်ဘဝမရှိဘူးလို့ပြောလို့မရဘူးတဲ့သူတို့ဟာအသက်ရှင်နေသမျှကာလပတ်လုံးအများရဲ့အကျိုးစီးပွားတွေလူမှုရေးတွေကုသိုလ်ကောင်းမှုတွေအများကြီးလုပ်နိုင်တယ်ဒါကြောင့်မို့လို့မင်းအဲ့ဒါလေးကိုအကြောင်းဖြစ်မတတ်မှတ်နဲ့တဲ့တောင်လောကပရလောကဆိုတာရှိတယ်နော်နောက်ဘဝဆိုတာလည်းရှိတယ်ကုသကဥဒကရဲ့အကျိုးဆိုတာလည်းရှိတယ်လို့မင်းကလက်ခံလိုက်ပါမင်းပြောတဲ့အကြောင်းကအကြောင်းမဟုတ်ဘူးလုံလောက်တဲ့အကြောင်းမဟုတ်ဘူးလို့ဒီလိုပြောလိုက်တဲ့အခါကျတော့လက်ခံမှုသွားနောက်ထပ်လာအောင်မှာသူကစမ်းတတ်လက်တွေ့သမားလေးနောက်ဘဝမရှိဘူးဆိုတာကိုသူကအမျိုးစုံသူစမ်းထားတာလေအဲ့တော့နောက်ထပ်စမ်းမဲ့အချက်လက်တွေကိုလည်းပဲနောက်ရက်ဒီကြတော့မှဆက်ပြီးတော့ဟောမယ်သူကများတယ်14မျိုးလောက်ထိအောင်ရှိသေးတယ်မဆုံးသေးဘူးအဲ့ဒါနဲ့လက်မခံတဲ့အကြောင်းသူထပ်ပြောလာတယ်နော်ဒါကြောင့်လောကကြီးမှာနောက်ဘဝဆိုတာရှိပေမဲ့လို့တချို့ကိစ္စတွေကလက်တွေ့ပြလို့မရဘူးနော်တမန်မျက်စိနဲ့လည်းမြင်လို့မရဘူးပရလောကရှိတယ်ဆိုတာလည်းလက်တွေ့ပြလို့မရဘူးကံကံကြီးကျိုးရှိတယ်ဆိုတာလည်းလက်တွေ့ပြလို့မရနိုင်ဘူးအဲ့တော့မရနိုင်တာတွေဟာယုံကြည်ခြင်းနဲ့ပဲတချို့ကလက်ခံထားနော်ဗိုင်းရပ်စ်တို့လူတွေရဲ့ယောဂကိုဖြစ်စေတတ်တဲ့ယောဂပိုးတွေဘက်တီးရီးယားတို့ရှိတယ်ဆိုတာဟာလူတွေရဲ့မျက်စိနဲ့မြင်ရတာမဟုတ်ဘက်တီးရီးယားပိုးတွေတို့ဗိုင်းရပ်စ်တွေတို့မြင်ရတာမဟုတ်မမြင်ရပေမဲ့လို့ပပပြေလူတွေ
3 နှစ်လောက်ဗိုင်းရပ်စ်အတွေ့အကြုံနဲ့ရလိုက်တော့လက်ခံကြရတာပဲလေမယုံပါဘူးမရှိပါဘူးဆိုလို့မရဘူးလေရှိလို့သေတဲ့လူတွေသေကုန်တယ်နော်ဒါပေမဲ့ဗိုင်းရပ်စ် COVID-19 လို့သာပြောတာတခါမှမမြင်ဘူးဘယ်လိုဟာလဲလို့ဆိုတာမြင်ရတာမှမဟုတ်တာနော်မမြင်ရလို့မရှိဘူးလို့ပြောလို့မရဘူးဗိုင်းရပ်စ်ကူးသွားပြီတော့ကြတော့ဒုက္ခရောက်သွားပြီဆိုရယ်အများကြီးပဲကမ္ဘာမှာလည်းပဲအဲ့တိုင်ပဲလူတွေသေကြစေကြရှိဘူးမဟုတ်ရှိနေတယ်သို့တော့ရှိတော့ကိုယ့်မျက်စိနဲ့မြင်ရလားလို့ဆိုမမြင်ရဘူးအဲ့လိုမမြင်ရဘဲနဲ့ရှိနေတဲ့ဟာတွေအများကြီးရှိတယ်ဆိုတာစဉ္ကြီးတို့တရားနဲ့ရှင်ကုမာရကတ္တဗကသိတဲ့ပြမျိုးစားကြီးကိုအခုလိုဥပမာမျိုးစုံနဲ့နောက်ဘဝရှိတဲ့အကြောင်းကိုရှင်းလင်းဟောကြားပေးတာပဲဖြစ်တယ်။ဒါကြောင့်တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့လောကမှာမြတ်စွာဘုရားကပရလောကဆိုတာလည်းရှိတယ်။နောက်ဘဝဆိုတာလည်းရှိတယ်